Awe mingla ma. Di ni ma no yee ji ye ha tu ko pyo chin ma le. Ara ba le so no lo yee sorry. Okay. เนาะวิดีโอทุกคนพันธุ์ดีတော့มั้ยဆိုလို့ရှင်အဓိကရေးကြီးတာကလုံးဝနော်တို့ရဲ့ခီးရီမဟုတ်ပါဘူးเนาะလိုက်တင်နေကင်မရာတွေเนาะလိုက်တင်နေကင်မရာတွေဒါတွေကရေးကြီးတာမဟုတ်ပါဘူးเนาะဖန်တီးတဲ့ content ပဲဖြစ်ပါတယ်content is the game อ่ะဟုတ်ဟုတ်โอเค ဒီနေ့အရေးကြီးပြောအရေးကြီးပြောချင်တာကတော့တို့ဗီဒီယိုတစ်ခုကိုဖန်တီးတဲ့အခါမှာအရေးကြီးဆုံးကတို့ရဲ့ကင်မရာတွေဒါမှမဟုတ်တို့ရဲ့ location တွေအဲ့ဒါလုံးဝအဓိကမကြပါဘူးတို့ဗီဒီယိုတစ်ခုကိုဖန်တီးတဲ့အခါအဓိကရေးကြီးဆုံးအရာကတော့ content ပဲဖြစ်ပါတယ် content is the game ပါ